ဟုတ်တယ်မိတ်ဆွေမျက်လုံးမမြင်ရတဲ့လူတွေက screen readers တွေကိုအဓိကထားပြီးအသုံးပြုကြတာပေါ့အဲ့ဒီ software တွေက screen ပေါ်ကစာတွေပုံလေးတွေကိုအတန်ထွက်ပြီးဖြိုးပြပေးတာပေါ့ဒါမှသူတို့ဖုန်းသုံးတာကွန်ပျူတာသုံးတာတွေကပိုပြီးအဆင်ပြေတာပေါ့တခြားဘာသိချင်တယ်လဲပြောပြနော်သူကကွန်ပျူတာ screen ပေါ်မှာရှိတဲ့စာသားတွေ icon တွေကိုအတန်အဖြစ်ပြောင်းလဲပေးတာပေါ့ဥပမာမင်းကစာရွက်စာတမ်းတစ်ခုကိုဖတ်ချင်တယ်ဆိုရင် screen reader ကအဲ့ဒီစာသားတွေကိုအတန်ထွက်ပြီးဖတ်ပြပေးလိမ့်မယ်ပြီးတော့ keyboard နဲ့ control လုပ်ပြီးလိုချင်တဲ့နေရာကိုရွှေ့သွားတာတွေလည်းလုပ်လို့ရတယ်အဆင်ပြေရလားတကယ်ကြီး screen readers အပြင်တချို့က refreshable braille displays တွေကိုလည်းသုံးကြသေးတယ်ဒါက braille အမှတ်အသားတွေကိုဖတ်လို့ရအောင်ပြောင်းပေးတာပေါ့ပြီးတော့ voice commands တွေနဲ့ထိန်းချုပ်တာမျက်နှာပြင်ကိုချက်ပြေးကြည့်တာတွေလည်းလုပ်ကြတယ်။ဤပညာတွေကတော်တော်ကောင်းလာပြီနော်။ဟုတ်တယ်အကုန်လုံးအလုပ်လုပ်လို့ရတယ်။ screen readers တွေက website တွေရဲ့ဖွဲ့စည်းပုံကိုပိုင်းခြားပြီး heading တွေ link တွေစာပိုက်တွေဖြင့်ဖတ်ပြပေးနိုင်တယ်။ဒါကြောင့်သူတို့လိုချင်တဲ့အချက်အလက်တွေကိုပို့ပြီးလင်းမြန်စွာရှာဖွေနိုင်တာပေါ့။တကယ်အထောက်အကူပြုတဲ့နည်းပညာတွေပါပဲ။ကောင်းပါပြီအသေးစိတ်ပြောပြရင် screen readers တွေဟာတကယ့်ကိုအရေးပါပါတယ်သူတို့ကဖုန်းရဲ့ display ပေါ်ကအချက်အလက်အားလုံးကို text to speech နည်းပညာနဲ့အသာထွက်ပေးကပေါ့ဥပမာမင်းက setting ထဲဝင်ရင် setting ဆိုတဲ့စာလုံးကိုဖတ်ပြမယ်ပြီးတော့ app တွေရဲ့ icon တွေ notification တွေကအစအတန်းနဲ့ပဲသိနိုင်တယ်ဒါအပြင် gesture တွေနဲ့ keyboard shortcuts တွေကိုသုံးပြီးဖုန်းကိုလွယ်လွယ်ကူကူထိန်းချုပ်နိုင်ကြပါလေဘာကိုပါပဲနီးပညာတွေတော့ပဲမျက်မမြင်တငယ်ချင်းတွေလည်းအရင်ကထက်ပိုပြီးလွတ်လပ်စွာထိတွေ့ဆက်ဆံနိုင်ကြပါပြီဒါပေမဲ့အမြင်အာရုံမရှိတာကလုံးဝအရေးမပါဘူးဆိုတာမျိုးတော့မဟုတ်ပါဘူးဘေးပတ်ဝန်းကျင်၌ထိတွေ့ဆက်ဆံဖို့တခြားအာရုံတွေကိုအားပြုကြတော့မှာပဲအခုပရိသတ်ကြီးထပ်ထချင်တာအများရှိသေးလားတကယ်ကြီးဟုတ်တယ် screen readers တော်များများဟာ emoji တွေကိုလည်းဖတ်ပြပေးနိုင်တယ်ဒါပေမဲ့ emoji တစ်ခုချင်းစီရဲ့ဖတ်ပုံဖတ်နည်းနဲ့ပေးတဲ့ဒိတ်ဖယ်ကသုံးတဲ့ screen reader ပုံမူတည်ပြီးနည်းနည်းကွာခြားနိုင်တယ်ဥပမာရေမောနေတော့မျက်နှာလို့ဖတ်ပြတာမျိုးရှိနိုင်တယ်ပေါ့ပရိသတ်ကြီးနားလည်အောင်ထပ်ပြီးရှင်းပြပေးအောင်မလားကောင်းပြီလေဥပမာစာရွက်စာတမ်းတစ်ခုမှာစာသားတွေအများကြီးရှိတဲ့ဆိုရင် screen reader ကအဲ့ဒီစာသားတွေကိုတစ်လုံးချင်းစီဝါကြအလိုက်ဒါမှမဟုတ်စာပိုက်အလိုက်ဖတ်ပြပေးနိုင်တယ်အဲ့ဒီအခါမျက်မမြင်တငယ်ချင်းတွေကဘယ်အချက်အလက်ကဘယ်နေရာမှာရှိတယ်ဆိုတာကိုတေးတေးချာချာသိနိုင်တာပေါ့လိုအပ်ရင်ထပ်မေးနိုင်ပါလေနော်ဟုတ်ကဲ့ပါဗျာဒီနေ့ဒီအကြောင်းအရာတွေဆွေးနွေးရတာအရန်ကောင်းပါတယ်ဗျာပရိသတ်ကြီးလည်းအမြင်မထမ်းတဲ့သူတွေရဲ့ဖုန်းသုံးဆွဲမှုပုံစံကိုပိုးပြီးနားလည်သွားလိမ့်မယ်လို့ယုံကြည်ပါတယ်နောက်ထပ်သိချင်တာတွေရှိရင်အချိန်မရွေးမျက်မြင်နိုင်ပါတယ်နော်